ဘိုးချုပ်သားသမီးတွေအများကြီးရှိတယ်စောက်သတင်းပဲမေးတယ်ကိုစောဘောကြီးရေကျွန်တော်ဖေဒီရက်စီပတ်စင်ဘလောက်ကပါကျွန်မဖေအိုဒီရက်ပတ်စင်ဘလောက်ကပါပြည်ဦးရဲ့အခြေအနေလေးကဘလို့ရှိတော့ရန်သူသတင်းတို့တပုံသတင်းတို့မေးတယ်ဘဒူးကငလျင်ဘေးထွက်မလာဘူးထွက်လာတာလည်းမတွေ့ဘူးငလျင်ဘေးဆိုတာအခုဇွဲတက်ရွှေတိုင်းကျွန်တော်ကဇွဲတက်ရွှေတိုင်းကိုကျွန်တော်ကတွေ့ခဲ့တာနော်အခုချိန်ကြီးလဲဇွဲတက်ရွှေတိုင်းနဲ့ကျွန်တော်လည်းအဆက်အသွယ်မရှိဘူးနော်ကျွန်တော်ဘဝသူများပေးမှကျွေးမှစားရမယ်စောက်ဘဝလည်းမဟုတ်ဘူးဒါပေမဲ့တိုင်းပြည်နိုင်ငံလူမျိုးအတွက်ဆိုရင်တော့နော်တကယ်ကောင်းတာလုပ်တယ်အခုဇွဲတက်ရွှေတိုင်းဆိုရင်ကျွန်တော်ပြောပြီးပြီစမ်းဝင်းမယ်နော်ကျွန်တော်သူ့မိမနာမည်လည်းမသိဘူးသူတို့မစိုးရင်တိုက်ဟောင်းဆရာတော်ဦးဝိရသူကတိုက်တဲ့အဲ့တော့ကျွန်တော်နေဆရာတော်ဦးဝိရသူကိုဘာညာဖြစ်နေမှာစိုးလို့နော်အဲ့တော့ကျတော့ဇွဲထွက်တို့ထွက်လာတယ်ပြန်ပြောပြအောင်မယ်အောင်သမားကြီးတို့နေတဲ့ဟိုဖြစ်နေတယ်မြန်မာနိုင်ငံမှာဆိုအောင်သမားကြီးတို့ဆိုတာကတကယ်အထင်ကြီးရွှေတိုင်းနေလေဥအောင်ဆိုတာဒါသူကတမာတမတ်ကြတယ်ဆိုတော့လူမျိုးဆိုပြီးတော့မှဒီတိုင်းပြည်မှာနာမည်ကြီးခဲ့လို့အောင်သမားကြီးဆိုတာဖြစ်လာတာပေါ့ဗျာနော်အောင်သမားကြီးပြီးဝင်းစိန်နော်အခုရွှေနန်းတော်တို့ဘာလို့ဆိုသူသမီးလေးဟိုကောင်မလေးဘယ်သူလဲသူ့နာမည်လည်းမသိပါဘူးနော်ထွေးနာဖို့ရတူမတာနော်သူနိုင်တာလူလေကောင်မှာသူတို့တွေတဲ့တွားနေလာနေပြီးတော့ကုညီပေးနေတယ်ပြင်ဦးလေမှာစီးပွားရေးလုပ်ငန်းရှင်တွေအများကြီးနော်စီးပွားရေးလုပ်ငန်းရှင်တွေအများကြီးနောက်တစ်ခုကငလျင်ဘေးအနေနဲ့ဆိုလို့ရှိရင်ကျွန်တော်တို့တက်မတော်နိုင်ငံတော်ဝန်ကြီးချုပ်ရဲ့တားအစနော်ဟိုညီလေးအောင်ပြည့်စုံလို့နော်နောက်တော့အဘဦးတန်းရွှေရဲ့မြီးနော်မြန်မာနိုင်ငံရဲ့လုံးဝအထင်ကြီးနော်ဖခင်လို့တော့ပြောလို့ရတယ်ပေါ့နိုင်ငံနဲ့ပတ်သက်ရင်တော့တကယ်တော်တဲ့ဗိုလ်ချုပ်မူကြီးဦးတန်းရွှေပေါ့ဦးတန်းရွှေရဲ့မြီးနေရွှေသွေးအောင်လို့နော်တိုင်းပြည်ကိုနိုင်ငံကိုတကယ်ချင်းလူစော်နံမှာလည်းမကြောက်ပါနဲ့နော်လုံခြုံရေးရတော့ဟိုရှိကောင်းရှိမှာပေါ့ဘာပဲပြောကျွန်တော်တို့မှတ်တမ်းမှတ်ရတော့ကျွန်တော်တို့ကလိုချင်တယ်သိချင်တယ်ကျွန်တော်တို့ပြည်သူတွေကမျှော်လင့်နေတယ်နော်ညီလေးဘိုးသားကြီးအောင်ပြည့်စုံကငလင်တန်းဘေးတင်ပြည်သူတွေအတွက်ဘာဖြစ်လို့အဲ့လိုပြောရလဲဆိုညီလေးမှလည်းအလုပ်ငန်းတွေအများကြီးရှိတယ်နော်ညီလေးအောင်ပြည့်စုံဆိုရင်လုပ်ငန်းတွေရှိတယ်ကွာဟုတ်တယ်မလားကိုစွမ်းသားနဲ့ကိုကြိုးစားလို့ရတဲ့လုပ်ငန်းတွေအများကြီးရှိတယ်အဲ့ဒီလုပ်ငန်းတွေကနေပြီးတော့မှဘဒူဆဲငါတို့မဆဲဘူးဘဒူတွေဘလို့မြင်ငါတို့မမြင်ဘူးကွာတိုင်းပြည်အတွက်ငလင်တန်းဘေးတဲ့ပြည်သူတွေအတွက်ကျွန်တော်အောင်ပြည့်စုံကဖိုးသားကြီးက9 ဘီလီယံလူပါတယ်ကျွန်တော်ဗိုလ်ချုပ်မူကြီးဟောင်းဦးတန်းရွှေရဲ့မြီးနေရွှေသွေးအောင်နော်အဲ့မှာချိုပြုံးဩငယ်ပေါက်ဆိုတာရှိတယ်နော်ကျွန်တော်နေရွှေသွေးအောင်က9 ဘီလီယံလူပါတယ်ကျွန်တော်တို့ချိုးထားတဲ့ရထားတဲ့ငွေနဲ့ကျွန်တော်ဥဒေသဥပမာတစ်ခုပေါ့မြန်မာနိုင်ငံရဲ့ခရိုနီတွေပေါ့နော်လူပါတယ်ပေါ့ရဲဝဲလူပလိုက်စမ်းမှာဟာတိုင်းပြည်ဒီလိုဖြစ်နေတဲ့အချိန်မှာဟုတ်တယ်မလားလူမသိသူမသိအောင်လူတာအဲ့ဒါအကျုံးဝင်ဘူးဘာလို့လဲပြည်သူကပြောပြီလေဒီလောက်စီးပွားရေးလုပ်နေအောင်နင်တို့အဘကချုပ်ကြီးသားတော့မလူဘူးလို့နော်အဘရင်တော့ဗိုလ်ချုပ်မူကြီးဦးတန်းမြီးတို့ကမလူဘူးလို့သူ့သမီးတို့ကမလူဘူးလို့ကျွန်တော်တို့ကလူတာကိုသိရမသိတာထက်ဒီအချိန်မှာသိအောင်လုပ်ပြမှာအဲ့ဒါမှဘာလို့လဲနိုင်ငံခေါင်းဆောင်ရဲ့သားတွေနိုင်ငံတော်အကြီးအကဲတွေနာငိမ့်စားယူသွားတဲ့သားတွေမြီးတွေကျွန်တော်ပြောတာကဒါကတော့အဘဝန်ကြီးချုပ်ကြီးဦးမင်းအောင်လှိုင်ရဲ့နားသွားပြီဖြစ်တဲ့ဗိုလ်ချုပ်မူကြီးဦးတန်းရွှေရဲ့မြီးလောက်ပဲပြောတာကြံတဲ့လူတွေလည်းမိမ့်မနေနဲ့နော်ခင်ဗျားတို့နိုင်ငံတော်အပေါ်မှာတချို့သောအငိမ့်စားတွေရသွားတဲ့လူတွေလည်းတရားဝင်လူတန်းမှာဟာဒီအချိန်မှာလူရမှာပြည်ဦးတွေမှာဆိုတရေတွေအများကြီးစီးပွားရေးလုပ်ငန်းရှင်တွေနော်စီးပွားရေးလုပ်ငန်းရှင်တွေပြည်ဦးတွေမှာအများကြီးရှိတယ်
နော်ဌာနဆိုင်ရာတွေနဲ့ချိတ်ဆက်ပြီးတော့မှဘဒူကဘလောက်လူတယ်ဒီကျွန်တော်ပြောချင်တာဗျာပြင်ဦးလင်းမှာဗိုလ်ချုပ်စိုးမြတ်တို့ရှိတယ်ပြင်ဦးလင်းကစီးပွားရေးလုပ်ငန်းပိုင်ရှင်တွေကိုပြောချင်တာဗိုလ်ချုပ်ကျွန်တော်တို့ငလင်တန်ပေးတဲ့ပြည်သူတွေကိုနော်ကျွန်တော်တို့လူချင်းပါတယ်ဘလို့နီးနဲ့လူရမလဲဗိုလ်ချုပ်စိုးမြတ်တို့ကအဲ့မှာညွန်ကြားပေးမှာပေါ့လာဘကတိုင်းမှုဗိုလ်ချုပ်ကိုတိုင်းရှိတယ်ဟုတ်လားအဲ့ကနေပြီးကာဆရာမူကြီးဗိုလ်ချုပ်ကြီးကိုဦးရှိတယ်အစင်းစင်းပေါ့ဗျာဒါပေမဲ့ခင်ဗျားတို့သိအောင်လို့လူရမှာဗျမသိဘူးဆိုပြည်သူတွေအားငယ်တယ်လေအားငယ်တယ်အဲ့ဒါကိုခင်ဗျားတို့တက်တဲ့ပြည်သူလက်တွဲကူဆိုတာကစိုင်းဘုတ်ပဲရှိတာလားခင်ဗျားတို့စီးပွားရေးလုပ်ငန်းရှင်တွေရောစောက်ကောက်ကွင်းထဲမှာကြတော့ကိုချိုးစီးပွားချဖို့ဟိုဘုံမူကြီးနဲ့ကောက်ရိုက်လိုက်ငါဟိုဘုံမူကျုံနဲ့ပိုင်ပါတယ်စောက်ပြောလိုက်ခင်ဗျားတို့မြေမြန်မာနိုင်ငံမှာအရှုပ်ဆုံးနော်လူလေးခင်ဗျားတို့ခင်ဗျားတို့မြေကြတော့အကွက်ရိုက်ခိုးပြီးတော့ရောင်းတတ်တယ်လူဟောကြတော့ခင်ဗျားတို့ခိုးထားတာလူသိမှကြောက်လို့လားသိကွာဘာဖြစ်တော့ကိုယ့်ဘာကိုလူတာဘာဖြစ်လဲဒါအမှန်တရားကိုပြောတာခင်ဗျားတို့ပြင်ဦးလည်းမှာခင်ဗျားတို့အများကြီး KTV တွေတော့စီးပွားရေးလုပ်ငန်းရှင်တွေမြေပွဲသားတွေအိမ်ချမ်းမြေဒိုးဆောင်တွေခြံတွေမြေတွေမှာခင်ဗျားတို့ပဲပေါင်းလုပ်နေတာအခုငလီဘေးတဲ့ကြောင့်ပြည်သူတွေဒုက္ခရောက်နေတာကိုတရားဝင်လူသမ်းမှာရိုးသားကြိုးစားတဲ့စီးပွားရေးနဲ့ဆိုရင်ကံဘောဇဗန်ဆရာကျောင်းဦးအောင်ကိုဝင်းတို့လို့နော်အေအော်ဒီဘန်ဦးစောစောတို့မတ်ပိုင်ရှင်တို့လို့တိုင်းပြည်ကခင်ဗျားတို့ကလက်တွဲလိုက်ရင်ဖြစ်ပါတယ်အမြန်ဆုံးနော်ခင်ဗျားတို့သွားလူတာကိုဘာကကြောကြီးကလာမလူနဲ့လို့တယောက်မှမပြောဘူးအဘာတူးချုပ်ကြီးလည်းမပြောဘူးနော်ခင်ဗျားတို့ကိုယ်တိုင်ကရှစ်ထွက်ပြီးတော့မှလက်တွဲပြီးတော့မှသွားပြီးလူရမှာပြည်သူတွေအခုတော့ပြည်သူတွေမှာအခုကြည့်လိုက်ငလင်ဘေးဒဏ်တင်တယ်အားဘလောက်ပြန်ပြီးမိုးကရွာချလိုက်တယ်မန္တလေးမှာအခုဒီနေ့4.6လားပသိမ်ကြီးဘက်မှာလှုပ်သွားတာဒီအချိန်မှာဆွဲတဲ့လက်တွေမြဲပြီးအားလုံးတူရုံးကန်ကြိုးစားရမယ့်အချိန်စီရေးရလည်းမငြိမ်ဘူးနော်အဘကကြိုကြီးလည်း तू တက်နိုင်တာ तू ကတော့လုံနေတာပဲလုံနီးလုံဝင်တွေကတော့ကျွန်တော်လည်းမသိဘူးလာချိုးမျိုးဒီတိုင်းပြန်ရတယ်ဘာညာဆိုတာဒါပျော်လို့မရဘူးနော်မင်းရောဘာကောင်လဲဆိုတော့ဘာကောင်ကမှလည်းငါမင်းကုန်းထိသွားတယ်လို့ငါလူပြီးပြီလို့နော်ငါတို့ပုံကြီးတော့မှသတင်းစာချင်းမုံထဲမှာပါတယ်လို့နော်လွန်ခဲ့တဲ့3ရက်လောက်ကရက်ဆွဲနေသွားကြည့်နော်အဲ့တော့ကြတော့ပြောချင်တာပြင်ဦးလွင်မှာဆိုလဲကျွန်တော်တို့သိတယ်ပြင်ဦးလွင်မှာတရေတွေဘောကြီးတွေတချို့ဆိုရင်တီတကူဆရာတော်ဘုရားကြီးနဲ့အတူတူတော်မှတွဲပြီးတော့မှသွားလုံနေရတယ်ရှိတယ်နာမည်တွေမပြောချင်လို့နော်နာမည်တွေမပြောချင်လို့ပြင်ဦးလွင်မှာတရေတကယ်စိတ်ဓာတ်နှလုံးကောင်းတဲ့တရေတွေနော်ဒီအချိန်မှာရွှေဆိုင်ပိုင်ရှင်ဒီအချိန်မှာပြောချင်တာကနော်အစ္စလမ်တွေခရစ်ယာန်တွေဟိုဗာလေဟိန္ဒူတွေဘာမှခွဲခြားလို့မရဘူးနော်အစ္စလမ်ဘာသာပိုင်ရှင်ဆိုလဲသူတို့ကသူတို့သွားလူမှာပဲနော်ရွှေဆိုင်ပိုင်ရှင်တွေဒီမှာအများကြီးရှိတာပဲပြင်ဦးလွင်မှာလဲနော်ဌာနဆိုင်ရာတွေအကြီးအကဲတွေနဲ့ဘယ်လိုကိုညကျွန်တော်တို့လည်းဒီလိုပဲလေလူချင်းပြီဆိုလို့ရှိရင်ဘယ်လိုလုပ်လို့ရမယ်လူလို့မရဘူးလို့မဆိုရင်တနည်းတလန်းနဲ့ကျွန်တော်တို့ကပတ်ပြီးတော့ဆက်သွယ်ပြီးတော့လူတာနော်လူတာကိုပြောချင်လို့မဟုတ်ဘူးပြင်ဦးလွင်မှာနော်အိမ်ချမ်းမြေအကျိုးဆောင်တွေရှိတယ်နော်မြေခွက်လို့တဲ့ခင်ဗျားတို့တွေလူသားချင်းကိုချင်းစာနာလိုက်စမ်းပါခင်ဗျားတို့အသက်မသေးခင်ဒီတစ်ချိန်ပဲကိုချင်းစာရမှာမလီဆိုတာမြန်မာပြည်မှာကျွန်တော်အသက်46နှစ်ဒီတစ်ချိန်ပဲမြင်ဘူးလားနောက်ထပ်ကျွန်တော်အသက်နေရလို့ရှိလို့ချင်း25နှစ်ပဲသေမဲ့ကောင်လူဆိုတာဗုဒ္ဓဘာသာရကိုယ်တော်လည်းမဆက်မီဆန့်တော်လည်းမကိုယ်မီဒီအချိန်မှာမလူဘယ်အချိန်မှာသွားလူကြမှာလဲကိုယ်နိုင်ငံသူနိုင်ငံသားချင်းချင်းစီးရုံးတယ်ဆိုတဲ့စိတ်တဲ့ခင်ဗျားတို့ကကိုကြိုးစည်းပွားရှာဖို့ဆိုရင်ခင်ဗျားတို့ကကောက်လဲရိုက်တယ်အရက်လဲတောက်တယ်နော်ပြီးအဲ့လူတွေကမျက်နှာနာပြီးတော့သိရမလားမပြောရဲမဆိုရဲတချို့သောလူတွေပေါ့လုတ်ပိုင်ဝင်ရှိတဲ့လူတွေပေါ့နော်